လူငယ်လူရွယ်လေးတွေဟာဘာနဲ့ရင်မှုလဲဆိုရင်သူတို့ရဲ့နုပြိုတဲ့အရွယ်နဲ့သူတို့ကရင်မှုတယ်လူငယ်ဆိုတာလူငယ်စိတ်လေးနဲ့ရင်မှုနေတာလူငယ်စိတ်နဲ့ရင်မှုနေသည့်အတွက်ကြောင့်သူဟာကောင်းတာလုပ်ဖို့အရေးကြီးတာလုပ်ဖို့မကြိုးစားဖြစ်ဘူးတတိပဋ္ဌာဖြစ်ဘူးအဲ့ဒါကိုယုပနာမထလို့ခေါ်တယ်နုပြိုတဲ့အရွယ်လေးမှရင်မှုနေတာကျင့်တ်နေတာလေဒါလေးနဲ့လူငယ်လူရွယ်လေးတွေဟာခြေနှက်ပြီးတော့နေကြတာကိုဘွားမှာပြောသလိုနေကြတယ်ခြေနှက်ကြတယ်ခြေနေတခုခြေနှက်တယ်အဲ့ဒီခြေနှက်နေတာဟာသာဝရလားကိုခြေနှက်နေတဲ့လူပြုံမှုဟာသာဝရလားဆိုဘယ်မှာတော့သိမကြဘူးနော်လူဘွားရလာပြီးတော့သိမကြဘူး30 40လောက်50လောက်ရောက်လာပြီဆိုရင်လူပြုံမှုတွေကဆုံးရှုံးသွားပြီလေတဖြည်းဖြည်းဆုံးရှုံးသွားကောင်းပါလားဆိုရင်နေရာဖြူဆေးဆိုးရဖို့လိုလား။တွားတွေကကျိုးလား။ပြန်ဆိုင်ဖို့လိုလား။အဲ့တော့ကိုကတော့ပျော်လို့မပြီးသေးဘူး။အဲ့တော့နုပြုံမှုအပေါ်မှာလည်းသူဟာရင်မှုတတ်တယ်။ကျမ်းမာနေလို့ရှိရင်လည်းကျမ်းမာမှုအပေါ်မှာငါကျမ်းမာတယ်ငါလုံနိုင်တယ်ဆိုတဲ့အနေအထားမျိုးအပေါ်မှာလည်းသူဟာခြေနှက်နေ။အဲ့ဒီခြေနှက်နေတာရင်မှုနေခြင်းပဲ။အေးကျမ်းမာနေတဲ့လူတစ်ယောက်ကငါမဘာယောဂမှဖြစ်ဘူးလို့ခြေနှက်နေတဲ့အချိန်လေးမှာကောက်ခံငင်ငါယောဂတခုရပြီဆိုရင်ယူကျုံမရဖြစ်သွားတတ်ချာဖြစ်ရသေးခြင်းအဲ့လိုဖြစ်တယ်နော်အဲ့ဒါအာရောဇမရလို့ခေါ်တယ်ကျမ်းမာတဲ့အပေါ်မှာရင်မှုပြီးတော့ကျမ်းမာတော့ငါဘာအကျိုးရှိတာလောကမလဲဆိုတာကိုမစင်သာဘူးကျမ်းမာလို့သွားလိုက်မယ်လာလိုက်မယ်စားလိုက်မယ်လုံးလိုက်မယ်၊ကင်လိုက်မယ်ဆိုတဲ့ပုံမှာပြောသလိုနေလိုက်မယ်ဆိုတာ၄နဲ့ရင်မှုနေတယ်။အေးငါဘဝဟာထာဝရမဟုတ်ဘူး၊ကျမ်းမာနေတာလည်းထာဝရမဟုတ်ဘူးဆိုတာကိုတတိတဲ့ခေါင်းထဲကိုထည့်ကိုမထည့်ဘူး။နော်။အဲ့လိုမထည့်သေးတဲ့အတွက်ကြောင့်မကျမ်းမာမှုနဲ့တွေ့လာတဲ့အခါကျမှကျမ်းမာမှုဆုံးရှုံးသွားပြီဆိုတဲ့အခါကျတော့ဘာဖြစ်လဲ။တော့ဖြစ်ရနေခြင်းဆိုတော့ကဝင်လာ။ထို့တူပဲလူတွေဟာအသက်ရှင်နေသေးလို့ရှိရင်ဇီဝိတမထလို့ခေါ်တယ်။သက်ရှင်မှုပေါ်မှာရင်မှုကြအဲ့ဒီလိုရင်မှုမှုကလည်းပဲတည်သွားတဲ့လူတွေတွေ့ရင်သူကဘာကြောင့်တည်တာအစာမလို့တည်တာအတွေ့တက်လို့တည်တာဘာဖြစ်လို့မစင်ញင်လို့အရက်တွေတောက်လို့စသဖြင့်တည်တဲ့လူပဲအပြစ်တင်ပြီးတော့အကုန်လုံးပြောကြတာနော်တည်မှာပေါ့ဒီလူကဘာလုပ်တာကိုကြတော့တည်မယ်လို့ထင်မှမထင်တာနော်အဲ့ဒီလူတွေပြောပြီးတော့သက်ရှင်မှုပေါ်မှာရင်မှုပြီးတော့ထုံးစံအတိုင်းပဲနေပြန်တာပဲပဲတော့မှတရားမလုံနိုင်သေးဘူးဒါမှအားသေးဘူးအလောက်ကရှိသေးတယ်တခြားလောက်ကအရေးကြီးတယ်ဒီဟာကိုရွှေ့လိုက်တယ်လာရီရွှေ့လိုက်တယ်နှစ်တီရွှေ့လိုက်တယ်တရားနဲ့ပတ်သက်ပြီးစဉ်းစားဖို့ရခေါင်းထဲမှာမထားဘူးရွှေ့ထားတယ်ဟောပြုတ်ကနေတည်တော့မယ်ဆိုတဲ့အခါကျဒုက္ခရောက်ပြန်ရောအဲ့ဒါရှင်မှုတယ်ဆိုတာအဲ့ဒီအဓိပ္ပာယ်ကိုပြော